ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ပုံညကရိယာဝိတုစေပါအတန်စာဥပ္ပိုင်းနှစ်ဒိဋ္ဌိစုကမ္မနောက်စေကုမြောက်ဖြစ်တဲ့ပုံညကရိယာဝိတုတရားကတော့ဒိဋ္ဌိစုကမ္မဒိဋ္ဌိစုကမ္မဒိဋ္ဌိအပေါင်းဥစုအပေါင်းကမ္မပေါ့ဒိဋ္ဌိဆိုတာအမြင်ဥစုဆိုတာကတော့ဖြောင့်မတ်တာ ကမ္မဆိုတာကတော့ဖြောင့်မတ်အောင်လုပ်တဲ့အလုပ်လို့ဒီလိုပြောရမှာပေါ့နော်။ဘာယူဘာမြင်တွေများဖြောင့်စီရမလို့လို့ဟောဒီလိုပြောရမှာပေါ့နော်။တကယ်လို့များခရိယံဖြစ်ရင်ကိုသားသမီးညီလေးတွေကိုခရိယံမြင်ကနေခရိယံယူကနေယူထားတာကနေကောက်ွေပြီးသွေးခွဲသွားတာမျိုးမဖြစ်ရလျောင်းတုမိတုဖကနေပြီးတော့ခရိယံရဲ့တန်ပေါက်ကလေးတွေကြပြားကလေးတွေတင်ပေးမလားတင်မပေးဘူးလားတင်မပေးဘူးလားတင်ပေးမှာပါဗျာ။ တင်ပေးမှာပဲเนาะဗုဒ္ဓဘာသာဖြစ်ရင်လေဗုဒ္ဓဘာသာမိဘကသူသားသမီးကလေးတွေကိုဗုဒ္ဓဘာသာအမြင်ကနေပြီးတော့သွေးဖယ်မသွားရလျောင်ဗုဒ္ဓဘာသာအယူကနေပြီးတော့သွေးဖယ်ဖောက်ပြန်ပြီးတော့မသွားရလျောင်ဩဃာတလုံးလိုက်ဩဃာတလုံးလိုက်နဲ့ဟောဩဃာတဝင်တင်မပေးကြဘူးလားတင်ပေးမှာပါခင်ဗျာအဲ့ဒါအယူဖြောင့်တဲ့လုပ်ငန်းလုပ်တာဟုတ်ပြီเนาะ ဒီလိုယူဖြောင့်တဲ့လုပ်ငန်းလေးလုပ်ပြီးလို့ဆိုလို့ရှိရင်လည်းပဲပုံညကရိယာဝိတုတရားဖြစ်သလားမဖြစ်ဘူးလားဖြစ်ပါတယ်ဗျာဖြစ်တယ်ဗျဒီလိုဆိုရင်ပုံညကရိယာဝိတုတရားဆယ်ခုတောင်ရှိသွားပြီเนาะပြန်ပြီးရေးပြမယ်ဗာတဲ့ဒါနသီလဘာဝနာအပ္ပဇာယနဝေယဝိစ္စပတ္တိဒါနပတ္တာနုမောဒနာဓမ္မတဝနဓမ္မဒေသနာဒိဋ္ဌိစုကမ္မပါဗျာ ဘုဒ္ဓဘာသာကြီးပိုင်တဲ့တရားတွေမဟုတ်။အော်ပုံညကရိယာဝိတုတရားဆိုတာဘုဒ္ဓဘာသာတရားပေါ့နဲ့တရားဓမ္မတို့မတင်ကြားကြရဘူးလားဗျာ။တင်ကြားရပါတယ်ခင်ဗျာ။ပုံညကရိယာဝိတုတရားဆိုတာဘုဒ္ဓဘာသာတရားပေါ်လို့ကျုပ်တို့ရဲ့အခုနာကြားနေကြတဲ့တရားဓမ္မတို့မမှတ်ယူဘူးလား။မှတ်ယူပါတယ်ခင်ဗျာ။မှတ်ယူတယ်ဗျ။ဒါလေးကိုကျုပ်ကနေပြီးတော့ပြောတော့မယ်နော်။ အခုတရားဓမ္မတို့ပုံညကရိယာဝိတုတရားဟာဘုဒ္ဓဘာသာတရားဘုဒ္ဓဘာသာတသက်ပိုင်နဲ့တရားဟုတ်ရည်လားမဟုတ်ဘူးလေလားမဟုတ်ဘူးတဲ့ဟောဓမ္မဝိဟာရီကပြောနေတယ်ခမည်းတော်ရဲ့ဆရာဖြစ်တဲ့ဓမ္မဝိဟာရီကနေပြောနေတာပုံညကရိယာဝိတုတရားဟာဘုဒ္ဓဘာသာတသက်ပိုင်နဲ့တရားမဟုတ်ဘူးတဲ့ခေါင်းကြီးကလည်းသူများတွေပိုင်ပါတယ်ဆိုနေမပိုင်ဘူးဆိုတာလည်းလုတ်ပြန်ပြီး အကုန်လုံးသူများဟာရွှေလျှောက်ဖြတ်ချင်နေတာလားမသိပါဘူးနဲ့ခင်ဗျားတို့စိတ်ထဲတစိုးတစိလောက်များအကြောင်းကလေးများဖြစ်သွားလိမ့်မလားနဲ့ဒီလိုပြောရမှာပေါ့တကယ်တော့ဒါလေးအကြောင်းပြရတယ်ကျုပ်ကလည်းပဲပုံညကရိယာဝိတုတရားကိုဗုဒ္ဓဘာသာပိုင်ပစ္စည်းမဟုတ်ဘူးလို့ပြောပြီးလို့ဆိုတဲ့အခါကျတော့တသက်သူများဟာရွှေဆန့်ကျင်နေတဲ့ဘုန်းကြီးကတော့ကက်ဖက်ဘုန်းကြီးနဲ့တူတယ်လို့ကျုပ်တို့ကလည်းပဲသူများ
ေါ်ရှေ့လျှောက်ပြီးကက်ဖဲတွေလျှောက်လျှောက်လို့မနေနဲ့ဒီပြောချင်စရာမကောင်းဘူးလားဗျာကျုပ်တို့ကလည်းရှေ့ဆက်ပြီးတော့လုပ်နေရအောင်ပါပဲဗျာနော်ကျုပ်တို့မင်းကွန်းရွှေမြင့်နေမှာသီလရှင်ဆရာကြီးကျုပ်တို့ကိုပစ္စည်းပစ္စရာတွေထောက်ပံ့နေတဲ့သီလရှင်ဆရာကြီးကဒီဘုန်းကြီးကိုကအငြိမ်မနေဘူးပြောင်းအောင်ကိုတွားတွားပြီးလက်ညှိုးနဲ့ထိုးတယ်တဲ့ပြောင်းအောင်ကိုတွားပြီးလက်ညှိုးနဲ့ထိုးရင်တော့တဲ့ပြားကောင်ကတော့တဲ့ထမတုတ်ဖဲနေပါမလားတဲ့သူကကျုပ်တန်ကမဟာနာယကအဖွဲ့ဦးတရားတွားဆွဲတဲ့အခါပေါ့ဗျာသူလဲပူရှာတာပေါ့ဗျာသူ့ဘုန်းကြီးလေးသူ့မြီးလေးသူတို့ကငင်ငင်ကလေးကုတ်ကုတ်ကလေးနေတာကိုဗျာနော်သူတို့ကကုတ်ကုတ်မနေဘူးလှုပ်နေတာပဲလို့ဆိုတဲ့အခါကျတော့ငြိမ်မနေနိုင်တော့ဘူးငြိမ်နိုင်တာပေါ်မှာမှီပြီးတော့သူပြောတာဗျပြားအောင်ကိုသွားသွားပြီးတော့ပါတဲ့လက်ညှိုးနဲ့ထိုးတယ်တဲ့လက်ညှိုးနဲ့ထိုးတော့ပြားအောင်ကတဲ့ဘယ်ဒီမှာတော့နဲ့ထတုံမှာပေါ်တဲ့သူကအဲ့ဒီလိုပြောတဲ့ဗျခုလဲပဲလာပြန်ပြီပုံညာကရိယာဝိတုတရားဟာဗုဒ္ဓဘာသာတက်တက်ပိုင်းနဲ့တရားမဟုတ်တဲ့လားမဟုတ်ဘူးတဲ့လားမဟုတ်ပါဘူးဗျဒါလေးကျုပ်တို့ကအကြောင်းပြရမယ်ကျုပ်တို့တင်တိတာမဟုတ်ပဲကျုပ်တို့တကားတကမတွေလည်းပဲမဟုတ်ဘူးလို့ဆိုတာတိသွားအောင်အကြောင်းပြရမယ်ဗျနော်ဒါနလည်းဗုဒ္ဓဘာသာပိုင်နဲ့တရားမဟုတ်တကယ်တော့ဒါနပထမဆုံးပုံညာကရိယာဝိထုတရား၁၀ပါးတည်းကပထမဆုံးတရားကဘာလဲဒါနပါဖေဟာဒါန
ဒီဌာနကကျွတ်တို့ဘာသာမှာမှရှိတာလားမဟုတ်ပါဘူးခင်ဗျာအဲကျွတ်တို့ဗုဒ္ဓဘာသာမှာလည်းဌာနတော့ရှိပါရဲ့ကျွတ်တို့ဗုဒ္ဓဘာသာပိုင်မဟုတ်ဘူးဌာနဆိုတာဟာကဲကိုသိဝင်လေးရောဌာနမပြုဘူးလားပြုပါတယ်ခင်ဗျာခရိယန်လေးရောပြုပါတယ်ခင်ဗျာဟိန္ဒူလေးရောပြုပါတယ်ခင်ဗျာအေးတခြားရှိသေးရင်လည်းတခြားရှိသေးတာပြောလိုက်လို့ရှိရင်အဲ့ဒါတွေကလည်းဌာနလုပ်တာပါပဲဗျာ ဌာနဟာပုံရိပ်ရဝိတ္ထုတရားတွေပါပေမဲ့အများဆိုင်ဗျတကယ်တော့ဌာနဟာဗုဒ္ဓဘာသာပိုင်ဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာမဟုတ်ဘူးဗျဌာနကခရိယန်လည်းပိုင်နေဟိန္ဒူလည်းပိုင်နေမွတ်စလင်လည်းပိုင်နေလို့ဒီလိုပြောရမှာပေါ့အဲ့ဒီတော့ခရိယန်တွေဟိန္ဒူတွေမွတ်စလင်တွေပါပိုင်နေလို့ဆိုကြတဲ့ကဗုဒ္ဓဘာသာတက်တက်ပိုင်နေပစ္စည်းဟုတ်သေးတော့ရဲ့လားမဟုတ်ပါဘူးခင်ဗျာမဟုတ်
ဒါနနောက်တီလာဗျာဘုဒ္ဓဘာသာမှာတီလာမရှိဘူးလားရှိပါတယ်ဗျာရှိတယ်ခရိယန်တွေမှာရောတီလာမရှိဘူးလေလားရှိပါတယ်ဗျာခရိယန်မှာလည်းတီလာရှိတယ်မွတ်စလင်တွေမှာရောတီလာမရှိဘူးလေလားရှိတာပါပဲဗျာအိန္ဒူတွေမှာဆိုရင်ရောတီလာကမရှိဘူးလားရှိတာပါပဲဗျာရှိတာပဲအစတစားဘာသာတရားတွေကိုတည်သေးလို့ရှိရင်လည်းဘယ်သူစီမှာလည်းဒါတီလာရှိမှာပဲ အဲ့ဒီတော့တိလကလည်းပဲဘုရားဘာသာပိုင်လို့ထင်နေတော့ပါမလားမတော်ပါဘူးခင်ဗျာမတော်ဘူးဗျာဒါနလည်းဗုဒ္ဓဘာသာပိုင်မဟုတ်ဘူးတိလလည်းဗုဒ္ဓဘာသာပိုင်မဟုတ်ဘူးခရိယန်မှလည်းရှိတယ်မွတ်စလင်မှလည်းရှိတယ်ဟိန္ဒူမှလည်းရှိတယ်ဒါနတိလကဘာဝနာကောလို့နေရင်ဗုဒ္ဓဘာသာမှာမှဝိပဿနာတိုက်ကြီးတွေလို့ဆိုတဲ့တရားကြောင်းကြီးတွေရှိနေတယ်လို့ကျုပ်တို့ကနေပြီးတော့တာမန်မျက်စိနဲ့ကြည့်
ကျောင်းကျောက်စိတ်သားဗျမွတ်စလင်တွေပရိသတ်သားတိကြရဲ့လားသိပါတယ်ဗျာအဲမွတ်စလင်တွေလည်းပရိသတ်သားပဲဗျအိန္ဒူတွေကြတော့ကိုစိတ်သေးလို့ပြောရမယ်ဗျနော်တကယ်တော့ဘာဝနာကတော့ဗုဒ္ဓဘာသာပိုင်ဟုတ်ရဲ့လားမဟုတ်ပါဘူးဗျာအေးဘာဝနာကလည်းခရိယန်လည်းဘာဝနာရှိတယ်မွတ်စလင်လည်းဘာဝနာရှိတယ်ဗုဒ္ဓဘာသာမှာလည်းပဲဘာဝနာရှိ ဒါကြောင့်ပုံရကရိယာဝိတုတရားကဗုဒ္ဓဘာသာပိုင်တော့မဟုတ်ဘူးဗုဒ္ဓဘာသာနဲ့ဆိုင်ယုံမဲဆိုင်တယ်ဗုဒ္ဓဘာသာနဲ့ဆိုင်ယုံဆိုင်တယ်ဗုဒ္ဓဘာသာပိုင်မဟုတ်ဘူးလို့ဒါလေးအမြဲမှတ်ပေးကြနော်ဘာဖြစ်လို့တော့လို့ဆိုရင်တော့ဒါနသီလဘာဝနာအပ္ပဇာယနာနဲ့ဆိုတော့ကိုဗုဒ္ဓဘာသာပိုင်တွေကြီးလို့ထင်နေကြမှာဆိုလို့နော်ဒါလေးခွာလိုက်တာဆိုင်တော့ဆိုင်နေမပိုင်ဘူးအ
တုံးနဲ့တုံးယူသေးတယ်ကျိုးနုံနဲ့လေးစားတယ်လို့ဆိုတာဗုဒ္ဓဘာသာမှာမှယူသေးကျိုးနုံလေးစားတာလားမဟုတ်ပါဘူးခင်ဗျာခရိယန်တွေရောတုံးနဲ့တုံးမယူသေးဘူးလားမကျိုးနုံဘူးလားမလေးစားကြဘူးလားလေးစားကြပါတယ်ခင်ဗျာအေးတခါတခါမှခရိယန်တွေကိုမော့ကြည့်တာလို့ငုံကြည့်တာလို့လုပ်ဘူးကောင်းနဲ့အလုပ်လုပ်ဘူးကောင်းမှလည်းလုပ်ဘူးနဲ့တကယ်ကတော့ခရိယန်တွေကိုလက်ကြည့်စမ်းပါဗျာ ခရိယန်တွေကိုမော့ကြည့်စမ်းပါဗျာငုံကြည့်စမ်းပါဗျာတို့တို့တွေဟာလေကျုပ်တို့ထက်မသာရင်သာရှိမယ်အောက်မကြဘူးဗျယူသေးကျိုးနုံမှုပေးတဲ့နေရာမှာကျုပ်တို့ထက်မသာရင်သာရှိရမယ်ကျုပ်တို့ထက်မရော့ဘူးနော်ဒီလိုပြောကြသူဘာဖြစ်လို့ပြောရမလဲလို့ဆိုလို့ရှိရင်ကျုပ်တို့တွေဟာသူများတွေကကျုပ်တို့ကိုမဆူဆလောက်ကလေးကျေးဇူးပြုရဲဆိုပါစို့နော် ဘုရားဘာသာဝင်တယောက်ကိုလူတယောက်ကနေပြီးတော့တိတ်ကြီးမဆူဆလောက်ကလေးကျုပ်တို့ကိုကျေးဇူးပြုတယ်ဥပမာတစ်ခုကျုပ်တို့ကရေတောက်ချင်တယ်သူကနေပြီးတော့ရေဦးနှာရောက်နေတယ်ဆိုရင်ရေကလေးခတ်ပေးတယ်ကိုရေတောက်ပါပဲကိုဘာသာကိုလည်းတောက်နိုင်တာပဲသူကနေပြီးတော့ကိုကိုရေကလေးခတ်ပေးပြီးကူညီလိုက်တယ်ဆိုရင်ဒီကူညီတာကလေးတော့ကိုမဆူဆလောက်လို့မပြောထိုက်ဘူးလားဗျာပြောထိုက်ပါတယ်ခင်ဗျာ အဲအဲ့ဒီလိုမဆိုးစလောက်ကလေးသူကနေပြီးကူညီတာကလေးကိုကျုပ်တို့တွေကဘာပြောမလဲလို့ဆိုတော့ဘာမှမပြောဘူးသူပေးတာတောက်လိုက်ပါပဲသူရေခတ်ပေးတာကိုတောက်လိုက်ပြီးဘာပြောအောင်မှာတော့ဘာမှမပြောပါဘူးခင်ဗျာဘာမှမပြောခရိယန်တယောက်သာဖြစ်ရင် thank you လို့ thank you လို့ပြောလောက်သလားမပြောလောက်ဘူးလားပြောလောက်ပါတယ်ဟုတ်ပမာလို့ဆိုရင်တော့ကျေးဇူးတင်ပါတယ်လို့နော်ခရိယန်တယောက်ယောက်သာသူမဆိုးစလောက်ကလေးကျေးဇူးပြုတာနော်ဟုတ်ပြီနော် သူကနေပြီးတော့အပ္ပဇာယနာလုပ်တယ်ဗျနော်။အာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆိုတော့လေးစားသမှုပြုတာပဲမဟုတ်လား။မှန်ပါဗျာ။လေးစားသမှုပြတာပဲ။
ဒီလိုဆိုတော့ခရိယန်တွေကအပ္ပဇာယနာမှုလုပ်တဲ့အခါကျုပ်တို့ဗုဒ္ဓဘာသာထက်တော့မအောက်ဘူးလို့ပြောရမှာလားမပြောရဘူးလားပြောရမှာဗျကျုပ်တို့ဗုဒ္ဓဘာသာထက်မအောက်ဘူး ဒီထဲမှာညာကျုပ်တို့မိသားစုလေးနေကြထိုင်ကြတယ်ညာဤတော့မေလို့ဆိုလို့ရှိရင်အဖေကဖြစ်ဖြစ်အမေကဖြစ်ဖြစ်ကဲမင်းကောင်းကောင်းမွန်မွန်နဲ့အိတ်နိုင်ပါစေအိတ်တဲ့အခါမင်းကောင်းမွန်ပါစေလို့ကိုသားအပေါ်မှာကိုသမီးပေါ်မှာပဲဖြစ်ဖြစ်တာသမီးကလည်းပဲအမေပေါ်မှာအဖေပေါ်မှာပဲဖြစ်ဖြစ်အမေဒီညကောင်းကောင်းမွန်မွန်အိတ်နိုင်ပါစေအဲကောင်းကောင်းမွန်မွန်အိတ်ပျော်နိုင်ပါစေလို့ဘေဗုဒ္
ဖျားမရှိဘူးဗျဒါတကယ်ကတော့သူ့ဖေသူ့အမေကိုသုံးဖို့ကိုသားကိုသမီးကိုတားရေးကောင်းကောင်းမွန်မွန်အိတ်နိုင်ပါစေကွာလို့တကယ်လို့များကျုပ်တို့ကနေပြီးတော့စုတောင်းပေးတယ်လို့ဆိုလို့ရှိရင်ဒါလေးစားစရာမရဘူးလားဗျာကဲကျုပ်တို့ကအဲ့ဒီလေးစားမှုပြချရည်လားမပြဘူးဗျာနော်ဘယ်ခရီးရန်တွေဒါဆိုရင်တော့နေမလားဗျာခုနိုင်ဟုတ်ပြီနော်အဲ့တော့မယ်ဆိုရင်ဘာပြောမလဲခုနိုင်ပါဗျာခုနိုင်ပဲဗျာနော် ကိုနိုင်ဆိုတာကိုနဲ့နိုင်လို့မဟုတ်ဘူးနော်နိုင်ဆိုတာကတော့ညပြောညပေါ့ဗျာကိုဆိုတာကတော့သူကကောင်းမွန်ပါစေပေါ့အတိတ်တွေကတော့အမေဒီညကောင်းမွန်ပါစေလို့တင်မကဘူးဒီညမှာဖျားသခင်ကကောင်းချီးပေးတာတွေရရှိပြီးတော့ငါအဖေကောင်းမွန်ပါစေငါအမေကောင်းမွန်ပါစေငါသားလေးကောင်းမွန်ပါစေငါသမီးလေးကောင်းမွန်ပါစေဒါကလေးလည်းပါသေးတယ်ကိုနဲ့နိုင်ကြတယ်မှာအခုတော့ဖျောက်ပြစ်တာသိမရှိတော့ဘူးပြောမှာပေါ့နော် သူတို့ကယူတီကျိုးနုံမှုတွေအများကြီးပြကြတယ်ဗျဒီလိုဆိုရင်ခရီးရန်တွေကရောအပ္ပစာရနာမှုမရှိဘူးလားရှိပါတယ်ခရီးရှိတယ်ကျုပ်တို့တွေနဲ့လမ်းမှာတွေ့ရဆိုပါတော့ဗျခရီးရန်တယောက်ယောက်နဲ့ဘယ်ကလာလာလဲမမေးဘူးလားမေးသလားအဲ့ဒါနှုတ်ဆက်တာဗျာနော်ဒါလည်းကောင်းတာပါပဲဘယ်ကလာလာလဲလို့မေးလိုက်တာဆိုတော့ဒါသူ့ကိုအတိအမှတ်ပြုတ်လိုက်တာပဲဗျာနော်သူကဘယ်ကလာတော့ဘာလို့မှမဟုတ်တော့မ
ဆိုတာကလည်းပဲသူ့ကိုလေးစားတဲ့အထိတ်မှပြတာပဲဒါလည်းအပ္ပဇာယနာမှုပါပဲပမာမာလည်းပမာမှုပမာမှုပမာဟန်နဲ့လို့ရှိတာပေါ့ရှိပါတယ်ပေါ့ဒါပေမဲ့သူတို့လောက်တော့ဖောဖောတည်တည်မရှိဘူးဒီလိုပြောရမယ်ပြောချင်တာကတော့ခရစ်ယာန်မှာလည်းအပ္ပဇာယနာမှုရှိတယ်မွတ်စလင်မှာလည်းအပ္ပဇာယနာမှုရှိတယ်ဟိန္ဒူမှာလည်းပဲတယောက်ကတယောက်ယုသိလေးစားမှုဆိုတဲ့အပ္ပဇာယနာမှုရှိပါတယ်ဆိုတော့ဒါဗုဒ္ဓဘာသာပိုင်ပစ္စည်းဟုတ်သေးတော့ရဲ့လားမဟုတ်တော့ဘူးဗျအပ္ပဇာယနာမှုကဗုဒ္ဓဘာသာပိုင်ပစ္စည်းမဟုတ်ဘူးဝေယဝိသကလည်းဗုဒ္ဓဘာသာကမပိုင်ဘူးအဲဝေယဝိသကိစ္စကြီးငယ်တွေဆောင်ရွက်တာဆိုတာကတော့ဘယ်လူမျိုးမဆိုဘယ်ဘာသာမဆိုသူနဲ့ပတ်သက်နေတဲ့ကုညီစရာတို့ရိုင်းပင်းစရာတို့ဆိုရင်တော့မကူညီမရိုင်းပင်းမဲ့နေကြရဲ့လားမနေပါဘူးခင်ဗျာမနေဘူးလို့ဆိုတော့ဗုဒ္ဓဘာသာမှကုညီရိုင်းပင်းတာလားမဟုတ်ဘူးဘုရားဘာသာကတော့မှနဲလိမ့်အောင်မယ်လို့ဒီလိုပြောရမယ်ပေါ့ဗျာသူတို့တိုင်းပြည်ကနေပြီးတော့ဘယ်နိုင်ငံကယောဂဗျာတွေဖြစ်နေလို့ပတ်စံတွေဘလောက်လှူလိုက်တယ်လို့ဆိုတာဖြင့်သိကြည်မကြဘူးပါဘူးသူတို့နိုင်ငံမှာ HIV လို့ငှက်ဖျားလို့ TB လို့ဆိုတဲ့ဟာတွေကဝင်ဝင်နေလို့တဲ့ဆိုပြီးတကလားဟိုဘက်ကဥရောပလို့အမေရိကတို့ကနေပြီးတော့ 3D fan လို့ global fan တို့ကလှူတာဗျာကျုပ်တို့ကိုကူညီတာဗျနော်ဘယ်လောက်ကူညီတာတုံးလို့ဆိုတော့ပက်ဆန်100လောက်လည်းမဟုတ်ဘူးဗျပက်ဆန်1000လောက်လည်းမဟုတ်ဘူးဗျပက်ဆန်3000လောက်လည်းမဟုတ်ဘူးတန်းလောက်လည်းမဟုတ်ဘူးတန်း100လောက်လှူတာကူညီတာဗျကဲအဲ့ဒီလိုဆိုရင်သူတို့လည်းဝေယဝိသမရှိဘူးလားရှိတာဗျအဲ့ဒီတော့ခရစ်ယာန်တွေမှာလည်းဝေယဝိသရှိတယ်မွတ်စလင်မှာလည်းဝေယဝိသရှိသလားမရှိဘူးလားရှိတယ်အိန္ဒူတွေမှာရောဝေယဝိသမရှိဘူးလားရှိတယ်ဒီလိုဆိုရင်ဝေယဝိသဆိုတဲ့ပုံညတွေ့ရဝိထုတရားကဗမာပိုင်ဗုဒ္ဓဘာသာပိုင်ဟုတ်သလားမဟုတ်ဘူးဗျနော်ဒါတွေလျှောက်ပြောနေရင်ချိန်တွေတိတ်ကုန်သွားလိမ့်မယ်ဗျပြောတော့ပြောရမှာပဲဒါပေမဲ့လည်းနော်အော်ဒီလိုစကားနားထောင်ဖို့အတွက် AACC လာကြတာပဲမဟုတ်လားဟုတ်ပါရဲ့ဗျနော်ဟုတ်ပါတယ်ဖြည်းဖြည်းပေါ့နော်ဒီလိုဆိုရင်လည်းပဲတော်တော်ကြာကြတော့အိမ်ကိုဘယ်ချိန်မှကြောက်မလဲလို့ဆိုတာတွတ်တော့မနေကြနဲ့ဦးပြเนาะကျုပ်ပြောတဲ့စကားနားထောင်ပေးကြเนาะတင်မဖေဟာဆိုလိုတာကတော့ဖြင့်အဲ့ဒီဝေယဝိသကိုကျုပ်တို့ဗုဒ္ဓဘာသာတွေမပိုင်တယ်လို့ပဋိဒါနလို့ခေါ်တဲ့သူတို့ကုသကောင်းမှုလုပ်တဲ့အခါမှာအဖို့အဆုကိုဘသူလဲပါဝင်ခွင့်ပေးပါဘယ်ဝလဲပါဝင်ခွင့်ပေးပါလို့ဆိုတာဗုဒ္ဓဘာသာတစ်ခုထဲမှာရှိရတာဟိန္ဒူရောမရှိနိုင်ဘူးလားခရစ်ယာန်တွေမွတ်စလင်တွေမှာလည်းရှိတာပဲဟုတ်ပြီเนาะ
ဒီတော့ပတ္တိဒါနဆိုတာကလည်းပဲဗုဒ္ဓဘာသာပိုင်ပစ္စည်းမဟုတ်ဘူးတတ္တနုမောဒနာကလည်းပဲဗုဒ္ဓဘာသာပိုင်ပစ္စည်းမဟုတ်ဘူးဓမ္မတဝနလို့ဆိုတဲ့တရားနာတယ်လို့ဆိုတာကလည်းဗုဒ္ဓဘာသာမှာတရားနာတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာ အမလီခရီးယန်တွေတရားနာတယ်သူတို့ကဗုဒ္ဓဘာသာတွေတစ်ထပ်တောင်းနာသေးတယ်လို့ပြောရမှာဗျနော် သူတို့ဘုရားရှိခိုးတယ်ဆိုတဲ့တင်းငွေလေးနေဆိုရင်ဘုရားကြောင်းသွားတယ်ဆိုပြီးတော့ဘုရားရှိခိုးရုံလေးရှိခိုးတာမဟုတ်ဘူးအဲသူတို့ရဲ့အကြောင်းရဲ့ဖုံးတော်ကြီးဆိုတဲ့ပုဂ္ဂိုလ်ကနေပြီးတော့တရားဟောတာကိုသူတို့နာရတာဗျအဲဒီတော့သူတို့ကခုနှစ်ရက်တစ်ကြိမ်တိုင်းအောင်နာကြရတာဆိုတော့ဗုဒ္ဓဘာသာမှာခုနှစ်ရက်တိုင်းတရားနာတယ်သူဆိုတာကတော့ပေါ်ပေါ်များများရှိမလားရှာရှာပါးပါးရှိမလားရ
ตุลเลอริโรมุสลิมในเลตยานาเรคริยานริเลตยานาเรฮินดูเลตยานาเรพุทธบาดาริเลตยานาเรลุสูรธรรมะตาวนาลุสูเรตยานาเจมัวพุทธบาดาไปปิสิโคเยลาโอ้โหกูเนาะธรรมะดีตนาเนเดจิสุเกมากูเลพุทธบาดาจีมะไปงูธรรมะตาวนาลุสูเรตยานาราดองพุทธบาดาไปมะโหกูลุสูมาโรตยาโหรากะโวพุทธบาดาไป เตียงโหราก็พุทธบาตาไปเตียงโหราก็พุทธบาตาไปหุบบ่ล่ะบ่หุบบ่ผู้เฒ่าคริสเตียนริโอเตียงโหกูล่ะโหบ่ได้เผียมุสลิมริโหโหบ่ได้เผียฮินดูริโหโหบ่ได้เผียอ้อล่ะเว้ยสุดธรรมดีตนาลุสุดเตียงโหได้สุดาพุทธบาตาไปบ่ฮู้กูธรรมดีตนาลุสุดปุญญกิริยาวุฒุเตียหาคริสเตียนริโอมุสลิมริโอฮินดูริโอ พุทธบาตาริโยสีราพิเดตด้วยพุทธบาตาเนี่ยสันดาไซเนพุทธบาตาไปมหูกูลุจิลุสุลุระเดดิสุกัมมาลุสุเรอยู่เข้าแม่อ่างลุดเดลุงเงาเลยเวพุทธบาตามาอยู่เข้าแม่อ่างลุดดาลาเครียนริโยตุรุอยู่ตุรุเข้าแม่อ่างลุดดาลาไม่ลุกูลาเครียนนี่ไม่เบี้ยวเนี่ยเดียดร้องจ้ารีเรามาตุรุอยู่เข้าแม่อ่างลุดเดียเดียดร้องจ้ากูเป็นแค่ตรงอ่ะตุรุกูพยายามมาข้างล่างทูบีสุระขังเกียร์ ร้องร้าสุรานอตุรุภยามาข้างล่างทูบีโรภยานุระขังเกียร์ตุรุกับพยานจุนีบอกพยาพยานจุนีพิเดฆ่าจารอตุรุกูตุรุกูกูกูข้าเนี่ยก้าวเนี่ยเนี่ยสุราเทกูพิณีเดพิกูเทน้าพยาอันนี้เราจะร้องร้าริกาเลยไปลูเทนงสุรงารู้ว่าลูรีทัดต่อเมียเดกว่าจะการกันมาลูจะร้องร้าริกาลูรีทัดเมียเดเลยเอาเมตุรุตามีเมียยาวจ้ายาเลยส่วนตุรุจ้าเลยยาวจ้าหนาวดีตามีหูปากเว้นปีมลาที่ยาวจ้าหูตุรุตามีเอวาระพิเดตร้องร้าอายุสั่งเลยหูยาวอ่อนตัวเมลาสุรอเอกู
လုပ်ငန်းမျိုးကိုလုပ်တလားမလုပ်ဘူးလားလုပ်ပါတယ်ဗျာဒီလိုဆိုရင်ခရီးယံမှာလည်းပဲဒိဋ္ဌိစုကံမမှုရှိတယ်မွတ်စလင်မှာကောပဲမရှိဘူးလားခရီးမကယံမှာခရီးယံကောမွတ်စလင်ကောဟိန္ဒူရောဗုဒ္ဓဘာသာရောဟောဒီပုံညာကရိယာဝိတုတရားတွေကတော့အကုန်လုံးနဲ့သက်ဆိုင်နေတာဗျဒီလိုဆိုရင်ပုံညာကရိယာဝိတုတရားဆိုတာဗုဒ္ဓဘာသာတရားတက်တက်ပဲလို့မှတ်ရင်တော်ပါမလားမတော်ပါဘူးခင်ဗျာစစ်ဆေးဖို့လို့ဒါကြီးကလည်းဘုန်းကြီးကဘာလို့ပြောနေတာတုံးလို့ကျုပ်ကခမည်းတော်ကအပြစ်များတောင်တင်တင်နေရောမလားမသိဘူးလို့ပြောရမယ်ကျုပ်လေးဒါလေးကိုဒီလိုပြောကျင်လို့တိမကဘူးရှေးနာလေးကပြောကျင်တယ်ရှေးနာမှပြောစရာရှိဘာပြုလို့တုံးလို့ဆိုရင်တော့ပုံညာကရိယာဝိတုတရားကိုဗုဒ္ဓဘာသာပိုင်ပစ္စည်းလို့ထင်တော့မစစ်ဆေးတော့ဘူးအဖြစ်တတ်တယ်လေမစစ်ဆေးတော့ဘူးအဲ့ဒီပုံညာကရိယာဝိတုတရားတွေမှာဒါနမပါဘူးလားပါသလားဒီဒါနကိုမစစ်ဆေးဘူးဗုဒ္ဓဘာသာဒါနမှာဟုတ်ရဲ့လားမစစ်ဆေးဘူးခရိယန်ဒါနများငါတို့ဖြစ်နေသလားမွတ်စလင်ဒါနများဖြစ်နေသလားဟိန္ဒူများဖြစ်နေသလားဗုဒ္ဓဘာသာဒါနဖြစ်ရဲ့လားလို့စစ်ဆေးဖို့တော့မကောင်းဘူးလားဗျာတီလစောက်တည်တဲ့ကျုပ်ကတီလပုံညာကရိယာဝိတုတရားဟာဒါပါပဲလို့ဆိုတဲ့အခါကျတော့ဒီတီလဟာဗုဒ္ဓဘာသာပိုင်းလို့ထင်တော့တီလစောက်တည်ပြီလို့ဆိုရင်အေးအေးစစ်စစ်ပဲဒီတီလကိုစစ်စစ်ကြရည်လားမစစ်စစ်ဘူးဗျခရီးယံမှာတီလမရှိဘူးလားရှိပါတယ်ဗျာမွတ်စလင်မှာရောတီလမရှိဘူးလားရှိတာပဲလို့ဆိုတော့အမလေးကိုတီလာကခရီးယံတီလလို့မွတ်စလင်တီလလို့ဖြစ်နေရင်ဘယ်နဲ့လုပ်ပါမလို့ဗျာစစ်စစ်ရမှာဗျစစ်စေးရကောင်းမန်းကိုရှေ့ခါတော့ကတိခဲ့ကြရဲ့လားမသိဘူးဗျ။ဘာပြုလို့လုံးလို့ဆိုရင်ဒါပုံညာကရိယာဝိတုတရားတွေပဲ
ตีละหมู่ก้าวหนาเวดานะสุเลก้าวหนาเวภาวนาเตียอัธุยินเลก้าวหนาเวเนี่ยมันไม่อยู่จาบุลาเปียไม่จาดิภาวนาเตียทายก้าวหนาเวสุบีเตียทายจาเดโกเตียลาเลมติตุเตียลาเลมติหุบปิเนาะโกเตียบ่ฮู้ดาวตั้วทายมีเลผิดต่อหุบปิเนาะโกจ้องได้ตะไดต่อไว้เสียรอจี้เตียเตียสุดาหุบปิเนาะ เตียงตะเคออาทุเตอาทุปัญญาโรเตียงอ่ะตุอมิวเนี่ยตุผิดอ่ะตุอาทุเตได้ตุผิดอ่ะตุก็เฮนดูเตียตั้วไปอาทุมีเนี่ยเจียผิดนี่เฮนดูเตียตั้วไปอาทุมีเนี่ยเจียผิดได้คาจ้ะรอตุบาผิดมาโหลรู้สึกวิสาผิดมาตะกะตะกะมารู้บาผิดมาแล้ววิสาผิดมาตะเกรอตุยะหันน่ะผิดมาล่ะไม่ผิดปูตุวิสาเว้ผิดมาเปีย ปอกเสียรอเว้ผิดมาหมดดีโหลเปล่ามาบ่เนาะตะเกอ้าทุ่ชาล่ะจตุพุทธบาตานี่ตะเกอ้าทุ่จาล่ะอ้าทุ่ดีมั้ยอ้าทุ่ตาก็ภาวนารู้เปียดีภาวนาหาพุทธบาตาภาวนามันแลไม่ติคริยภาวนามันแลไม่ติมุสลิมภาวนามันแลไม่ติเฮนดูภาวนามันแลไม่ติดีโหลไม่ติเว้เนี่ยอ้าทุ่เองเนาะมันล้วยไหนหลอกไปบุล่ะเปียล้วยไหนเนี่ยนอกฐานะกูแลเว้ อ๋อทานสุราพุทธบาตาปัญฐานนี่ไม่กล้าวเฮงบัญฐานน่ะแลสิเลมุสลิมปัญฐานน่ะแลสิเลคริยันปัญฐานน่ะฤาสิตีละฤาภาวนาฤาเฮงดูปัญตีละภาวนาฤาสิดูคริยันปัญมุสลิมปัญตีละฤาภาวนาฤาไม่สิနိုင်หูล่ะเอพุทธบาตาปัญแลสิနိုင်น่ะก็สิနိုင်มีแม้กูก็พุทธบาตาปัญสุราหาเบ่เฉ็ดเล็ดฤาเนี่ยปี่สงยะเมสุราก็ไม่ติดอูสุราတော့เปีย ဒီလိုမသိဘဲနဲ့ဒါနတီလာဘာဝနာတွေလုပ်နေလို့ရှိရင်တော့ဘုဒ္ဓဘာသာအချက်လက်မပါဘဲနဲ့ကိုပြုတ်တဲ့ဒါနလေးနဲ့ကိုစောက်တည်တဲ့တီလာလေးနဲ့ကိုပွားများတဲ့ဘာဝနာတွေကဟိန္ဒူအချက်လက်တွေဝင်နေရင်ဘုဒ္ဓဘာသာဒါနတီလာဘာဝနာဖြစ်ပါမလားဗျာမဖြစ်ဘူးဗျမွတ်စလင်အချက်လက်တွေဝင်နေရင်ခရစ်ယာန်အချက်လက်တွေဝင်နေရင်ဒီဒါနတီလာဘာဝနာဟာဘုဒ္ဓဘာသာဒါနတီလာဘာဝနာဖြစ်ပါမ
ဒါလေးကိုလည်းဘယ်သူမှခင်ဗျားတို့ခွဲပြီးမပြောကြဘူးဗျခွဲမပြောကြတော့ကျုပ်တို့ကလည်းပဲဥတည့်သွားအောင်ခင်ဗျားတို့တတိပေးထားအောင်မှကြိုက်မှာကျုပ်ပြောထားရလိမ့်မယ်ဆိုပြီးကျုပ်ပြောထားရလိမ့်မယ်ဆိုပြီးကျုပ်တို့ကအခုပြောနေတာဗျနော်ဒါလေးလည်းနည်းနည်းနားဆိုင်ပြီးနားထောင်ပေးကြနော်တော်တော်ကြာအိမ်ပြန်ခြင်းနဲ့စိတ်ကြီးတဲ့စောမနေနဲ့အုံးအစောကြီးရှိသေးတယ်အခုမှတနာရီခွဲကြော်ကြော်လေးပဲရှိသေးတာနော်စောပါသေးတယ်အဲ့ဒီတော့ဆိုလိုတာကတော့ဖြစ်ကျုပ်တို့နော်အခုပုံရိပ်ကြီးရဝိတုတရားများလေအစကလေးကခမားလူတိတာကြီးပဲပြောလာခဲ့တာအခုပုံရိပ်ကြီးရဝိတုတရားမတိကြသေးဘူးလားတိနေပြီတိပါပြီခင်ဗျာတိပြီးနေပြီဒီပုံရကရိယာဝိတုတရားမှာခရိယံပုံရကရိယာဝိတုတရားရှိတယ်လို့မပြောဘူးလားမွတ်စလင်ပုံရကရိယာဝိတုတရားကိုဟိန္ဒူရဲ့ပုံရကရိယာဝိတုတရားကိုရှိပါတယ်ခင်ဗျာဗုဒ္ဓဘာသာမှာလည်းပုံရကရိယာဝိတုတရားရှိရဲ့ဆိုတာနဲ့ဗုဒ္ဓဘာသာပိုင်းပစ္စည်းလို့ထင်ရင်အဲ့ဒီပုံရကရိယာဝိတုတရားတွေကဒါနကိုတို့ဗုဒ္ဓဘာသာဒါနမှာတို့လို့တာဟုတ်ရဲ့လားလို့မသိပဲနေလိမ့်မယ်နော်အဲ့ဒီလိုဖြစ်တဲ့အတွက်ကျုပ်တို့ကဒါနသီလဘာဝနာတွေမကဘဲနဲ့အပ္ပဇာယနာယူတည်ကျွနုံမှုလုပ်တယ်လို့ဆိုရင်လည်းပဲအကုန်လုံးမှာရှိနေတယ်ဆိုတော့ငါတို့လုပ်တဲ့ယူတည်ကျွနုံမှုဆိုတာဗုဒ္ဓဘာသာရဲ့ယူတည်ကျွနုံမှုအပ္ပဇာယနာမှာဟုတ်ရဲ့လားအဲခရိယန်ရဲ့ယူတည်ကျွနုံမှုအပ္ပဇာယနာများဖြစ်နေသလားအိမ်မွတ်စလင်တို့ရဲ့ယူတည်ကျွနုံမှုအပ္ပဇာယနာများဖြစ်နေသလားလို့မစစ်ဆေးမစမ်းစစ်သင့်ဘူးလားဗျာစစ်တင်ပါနေခရားတွတ်တင်တာဗျာနော်အဲ့ဒီလိုမျိုးဖြစ်တဲ့အတွက်အပ္ပဇာယနာမှုလေသူတို့စိရမှာလားမစိရဘူးလားစိရမယ်ဝေယဝိသမှုတွေတို့ပတ္တိဒါနမှုတွေတို့ပတ္တံမောဒနာမှုတွေတို့အဲဓမ္မတာဝနာမှုတွေတို့ဓမ္မဒေသနာမှုတွေတို့ဒိဋ္ဌိစုကမ္မမှုတွေတို့အကုန်လုံးပေါ့နော်ပုံရကရိယာဝိသုစေပါလုံးပေါ့နော်ဒီစေပါလုံးကဟိန္ဒူလည်းပိုင်တယ်မွတ်စလင်လည်းပိုင်တယ်ခရိယန်လည်းပိုင်တယ်ဘုရားဘာသာလေးပိုင်နေစုတော့ဒီလိုဆိုရင်ဘာနဲ့ခွဲကြမလဲပုံညာကရိယာဝတ္ထုခွဲကြပေါ့ဘုရားဘာသာပုံညာကရိယာဝတ္ထုတရားကဟိန္ဒူဘာသာရဲ့ပုံညာကရိယာဝတ္ထုတရားနဲ့ဘာထူးတယ်လဲခရိယန်ဘာသာရဲ့ပုံညာကရိယာဝတ္ထုတရားနဲ့ဘုရားဘာသာရဲ့ပုံညာကရိယာဝတ္ထုတရားနဲ့ဘာထူးတယ်လဲ
မွတ်စလင်ဘာသာရဲ့ပုံညာကရိယာဝိထုတရား10ပါးနဲ့ဗုဒ္ဓဘာသာရဲ့ပုံညာကရိယာဝိထုတရား10ပါးဘာကျူးလေဒီလိုမျိုးကိုကျုပ်တို့သိကြဖို့မကောင်းဘူးလားဗျာကောင်းတယ်ဗျာဒါကလေးများလို့ခင်ဗျားတို့ကအောင့်မေ့ခြင်းအောင့်မေ့ကြလိမ့်မယ်ဘာဖြစ်လို့လဲဆိုရင်တော့ဗုဒ္ဓဘာသာလူကဗုဒ္ဓဘာသာခုံကြီးတို့ဖျားတို့ဆိုတာတွေကိုလှူရင်အဲ့ဒီစီမှာပဲဗုဒ္ဓဘာသာခုံကြီးကပေးတဲ့တီလာစောက်တည်ရင်သုံးဖို့ဖျားစီမှာတီလာယူပြီးတော့စောက်တည်ရင်ဒါဗုဒ္ဓဘာသာတီလာပေါ်လို့အပြေးမှာပြောလိုက်ခြင်းစရာမကောင်းဘူးလားကောင်းနေတကယ်တော့ဒီပုံညကရိယာဝိထုတရားတွေကလူနဲ့ခွဲရတာမဟုတ်ဘူးခရိယန်ပုံညကရိယာဝိထုမွတ်စလင်ပုံညကရိယာဝိထုဟိန္ဒူပုံညကရိယာဝိထုဗုဒ္ဓဘာသာပုံညကရိယာဝိထုလို့ရှိနေပေမဲ့ဟိန္ဒူလူကလုံးလို့ဟိန္ဒူပုံညကရိယာဝတ္ထုဖြစ်တာမဟုတ်ဘူးမွတ်စလင်လူကလုံးလို့မွတ်စလင်ပုံညာကရိယာဝတ္ထုဖြစ်တာမဟုတ်ဘူးဗုဒ္ဓဘာသာလူကလုံးလို့ဗုဒ္ဓဘာသာပုံညာကရိယာဝတ္ထုဖြစ်တာမဟုတ်ဘူးဆိုကြပါစို့ဗုဒ္ဓဘာသာကဒါနလုပ်တယ်အဲ့ဒါဗုဒ္ဓဘာသာရဲ့ဒါနပေါ်လို့ဒီလိုထင်ကျင်စရာမကောင်းဘူးလားဘာဖြစ်လို့လို့ဆိုရင်တော့လုပ်တဲ့လူကဗုဒ္ဓဘာသာကိုကိုလူတာတွေမကဘူးအလှခံတဲ့သူကလည်းဗုဒ္ဓဘာသာဖုံကြီးဖြစ်နေပြန်သေးတယ်ဆိုရင်ဒါဟာဗုဒ္ဓဘာသာဒါနပေါ့ပေါ့လို့ထင်ကျင်စရာမကောင်းဘူးလားဗျာဒီလိုလေးပုတ်ပုတ်လေးနဲ့ခွဲရတာမဟုတ်ဘူးလို့ပြောရမယ်ဗျအဲ့ဒီတော့ပုံညာကရိယာဝိထုတရားကိုဘာနဲ့ခွဲမလဲလူနဲ့မခွဲဘူးဆိုရင်ဘာနဲ့ခွဲမလဲအေးအဲ့ဒီလိုပြောရမှာပေါ့တကယ်တော့ပုံညာကရိယာဝိထုကိုအိန္ဒူတို့ခရိယန်တို့မွတ်စလင်တို့ဗုဒ္ဓဘာသာတို့ပိုင်တဲ့ပုံညာကရိယာဝိထုကိုခွဲတဲ့အခါမှာအမြင်နဲ့ခွဲရမယ်တကယ်တကယ်မလို့ရေပုံညာကရိယာဝိထုဟာသူပိုင်သလားကိုပိုင်သလားဆိုတာကိုအမြင်နဲ့ခွဲရမယ်ဟောတာကလေးတော့ဖြစ်တိတိချာချာလေးမှတ်သားထားကြပါဗျာတကယ်လို့ဒါနပြုရင်ကိုအမြင်မရှိနိုင်ဘူးလားအမြင်ရှိတာပေါ့ဘာကိုလူလားလို့ဘာကိုမလူလားလို့ဒါနပြုတယ်လို့ဆိုတာကိုလူလားတယ်လို့မလူလားဘူးလို့ဆိုတာမြင်ပြီးမှကိုဒါနပြုတာပဲတိလစောက်တီရေရောရှိပါတယ်ဗျာတိလစောက်တီမှာတိလစောက်တည်မှုမှာလည်းအမြင်ရှိတယ်။ဘာဝနာပွားများမှုမှာကောအမြင်မဲ့ဘာဝနာပွားများတယ်ဆိုတာရှိပါမလားဗျ။မရှိဘူး။အမြင်မဲ့ဘာဝနာပွားများတယ်လို့ဆိုရင်လူပိတ်တာတုံးကြီးလို့ဖြစ်သွားမှာပေါ့နော်။အမြင်မဲ့ဘာဝနာမပွားဘူး။အပ္ပဇာယနာအမှုလို့ဆိုတဲ့ယူတည်ကျိုးမှု၊မေယာဝိဆာလို့ဆိုတဲ့ကိစ္စကြီးငယ်ဆောင်ရွက်မှု၊ပဋိဒါနပတ္တာနုမောဒနာဓမ္မတာဝနဓမ္မဒေသနာဒိဋ္ဌိစုကမ္မလို့ဆိုတဲ့ဘေပုံညကရိယာဝတ္ထုတရားတပါးကလေးဖြစ်ဖြစ်အမြင်မပါဘဲနဲ့ကိုလုပ်ပါမလားမလုပ်ဘူးခရိယန်ကရောအမြင်မပါဘဲနဲ့လုပ်ပါမလားမွတ်စလင်ကရောအမြင်မပါဘဲနဲ့ပုံညကရိယာဝတ္ထုတရားတွေလုပ်ပါမလားမလုပ်ပါဘူးဗျာဟိန္ဒူလည်းမလုပ်ဘူးဗုဒ္ဓဘာသာကရောဘာအမြင်မှမရှိဘဲနဲ့ပုံညကရိယာဝတ္ထုတရားကိုလုပ်ပါမလားမလုပ်ဘူးဗျခရိယန်အမြင်အဲ့ဒီလိုဆိုတော့အမြင်ကိုကျုပ်တို့ကြည့်ရမယ်တကမတို့ရေဘယ်သူပိုင်တယ်လဲဒီပုံညကရိယာဝိထုတရားဟာဘယ်သူပိုင်တဲ့ပုံညကရိယာဝိထုတရားလို့သိတာအောင်အမြင်နဲ့ခွဲရမယ်တကယ်လို့ပြခရိယန်တယောက်ယောက်ကအလူဒါနတစ်ခုခုကိုလုပ်ပြီးလို့ဆိုရင်အလူဒါနကတော့ပုံညကရိယာဝိထုတရားပဲပုံညကရိယာဝိထုဝင်တရားပေါ့ဗျာပုံညကရိယာဝိထုတရား၁၀ပါးရဲ့တပါးဖြစ်တဲ့ဒါနအဲ့ဒီဒါနကိုခရိယန်ကပြုတ်ပြီလို့ဆိုတော့ခရိယန်ကဘယ်မြင်နဲ့ပြုတ်မလဲဟောတာကလေးမေးရမယ်ဗျခရိယန်ကဘယ်မြင်နဲ့ပြုတ်တယ်လဲလို့ဆိုတော့ခရိယန်ကလောကကိုဘယ်လိုမြင်တယ်လဲနဲ့တစ်ခါထပ်ပြောရမယ်သူမြင်မှာကလောကကိုမြင်တယ်လို့သူမြင်မှာလောကဆိုတာလူတွေပါပဲဒီလူတွေကိုခရိယန်ကဘယ်လိုမြင်တယ်လဲလို့ဒါလေးနည်းနည်းပတ်ပတ်ကြည့်ရမယ်ခရိယန်ကလူတွေကိုမြင်တာဟာဖျားတခင်ကဖန်ဆင်းထားတာလို့ဒီလိုမြင်တယ်လို့ကြားဘူးလားမကြားဘူးလား။အော်လူတွေဟာခရိယန်ရဲ့အမြင်မှာဘယ်သူလုတ်တာလဲလေ။ဖျားတခင်ကလုတ်တာတဲ့။ဒီလူတွေချမ်းသာအောင်ဘယ်သူလုတ်တာလဲလေ။ဖျားတခင်ကလုတ်တာပါတဲ့။ဒီလူတွေစင်းရင်အောင်ဘယ်သူလုတ်တာလဲလေ။ဖျားတခင်ပါပဲတဲ့ဖျား။နောက်ဆုံးတဲ့ဒီလူတွေထမင်းကလေးတလုတ်စားရအောင်တောင်းမှဘယ်သူကခိုင်းတာတဲ့လေ။ဖျားတခင်ကခိုင်းတာပါဖျား။ကဲကြည်စမ်းမအောင်နေရာတကာမှာဖျားသခင်ကြီးပဲအလုံးဖြစ်သမျှတွေရဲ့လက်တွေဟာဖျားသခင်အော်ဖြစ်သမျှတွေရဲ့လက်တွေဟာဖျားသခင်ကြီးပဲလို့ဆိုတော့လူဆိုတာကလည်းပဲဆူဆူဝါးဝါးတော့တည်ပြီးမဖြစ်ချင်ကြဘူးဗျကောင်းကောင်းမွန်မွန်ကလေးပဲဖြစ်ချင်ကြတယ်ဗျာ
刚刚刚刚你提起你输了，刚刚刚刚皮袄可以让我露得也啦，露得不？这里头刚刚刚刚皮袄都露干露哪样？把比如说输了，都面他人过来啊，过皮你的压力啊，皮袄的看也露了那几百皮袄啦，露都把第六面他人露输了。俺们看面露可以让皮袄大家嘞，穿了没得的了，没得的了，得我这边可以让皮袄大家得我这边。这个路的要改标的，都要要看马子个开眼睛的，哎，不马路是不米亚吧？格拉吉尼姆拉，英利吉尼姆拉种标的不一样。都讲你比如日本里的拉的卡加罗，这啥这啥都里加罗，这卡的印尼也有出比亚的。日本里的马比的文拉的卡加罗，哎，开眼睛啊，罗没比多不的，像个马呗，你讲个，你讲个罗，日本阿的加拉波。因为那个路里的，因为也云南片的都得有水的嘞，那里都还在修呗，那里都旁边在呀没？哎，这边嘛，这边也跟别的嘛，哎啦是的，那里都都家那边，因为也云南说了，都那边在呀没？比如说了，都那边旁边没包，旁边说了，看面了，旁边嘛看面，看面包人来包，别人来别，俺们别不管的，包人来包了包偏了。啊，我包没包过，考验片看伢本来弄不弄，啊，考验伢端没过，把比如肉卤熟人，看伢端人多多家，再看伢里没卤熟了，后面都卤得卤伢们地巴乌的，看伢伢扒的嘞，伢都卤得卤伢们地巴乌的皮啊，伢们地巴乌的，啊，看伢端人们地巴西巴们拉卤熟了，皮啊都看伢伢乌地不严，卤拉皮熟嘛伢地麻的。皮亚的看啊，都对付我们路拉的五六十六线，地图也阿不识睇，阿不识睇嘛，我他没的，改皮亚的什么小物呀，可怜多的呀，可怜你要多少来得大不，得多来地多来吧呗，地大来都没照顾的呀，改再看呀罗没，改明天明那边我就看的大内口鼻的没路数了，没照顾的多啊，把这路没照顾的路数了。后面苦都苦，得到没路路里的出来，他偏要的看看，对关就路他偏没的偏，都这样嘛个，这边你看得路后偏的，把那的偏要的看看，对关就路的偏，偏要的看看，对关就路他偏没路出来，都没照顾偏，偏要的看看了嘛，反正他那出来，都他妈的哩，都讲你比如对了路所以那嘞，这样嘛也没好啦。